ပြောင်းနေတော့ထင်တာပဲเนาะသူပြောင်းတယ် तू อ่ะတမီးอ่ะတမီးတော့ရှိပါတယ် तू မလုပ်ချင် sorry อ่ะသူခိုင်းလို့လည်းမရတယ်လို့ तू ဘယ်တော့မှလည်းမလုပ်အခုဒါ तू စိတ်ထဲမှာကို तू လုပ်ချင်လာလို့ तू ဟိုလုပ်မယ်လို့ဘောเนาะဒီမီးတွေอ่ะတမီးဒါလေးလုပ်မလားစီယုံကတော့ပြောနေဆိုတော့အဲ့ဆိုရင်ပြေရမေကိုလည်းသဘောတူရယ်စီယုံကလည်းပြောနေဆိုရင်တမီးလုပ်လိုက်မယ်လေးဆိုပြီးတော့လုပ်တာဆိုတော့ तू တော့ तू တေချာလုပ်မယ်ဆိုရင်တေချာတော့လုပ်ပါတယ်ဒါတော့အခုနေရအခုချောင်းသားမှာ तू တေချာသွားရမှာဆိုတော့မအားတော့သူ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 နှုတ်ထွက်လိုက်တယ်ဗောနော်သူနေရာတော့ဝင်းသားစရာကောင်းပါတယ်ဟိုကိုကိုကြီးရဲ့ตาလေးပြဖြစ်သွားတယ်ဆိုတော့ကိုကိုလည်းပထမစိတ်မကောင်းဖြစ်နေတယ်ဆိုတော့ကျွန်တော်လည်းစိတ်မကောင်းအခုတော့ဒါပါပြောကိုတို့ကိုလုံးတို့အဆင်ပြေသွားပါဗောနော်ဟာသူတို့လိုအပ်တာဗောလိုအပ်တာမှတော့ပန်ပိုးရမှာဗောဟိုကိုလည်းတိတ်ပြီးတော့ရှင်းဆုံးပြောရင်ကျွန်တော်အဲ့ဒီလိုဟိုတမီးသွားလို့လေကျွန်တော်အဲ့ဒီလိုမျိုးစီယုံနဲ့ကျွန်တော်မသွားပြေဘူးခုနကတော့သူကတော့စာနေစင်းပွဲတော့ခဏလိုက်သွားပြေပြီးတော့သွားပြေဆိုကျွန်တော်လည်းကိုအလုံးနဲ့ကိုရှုပ်နေရရရှိရယ်ကိုတို့ကလည်းကလုံးကဟာပနေကြောင်အင်တာဗျူးသွားဖြည့်တဲ့အချိန်တော့ကလည်းပနေကြောင်တက်ဖို့အင်တာဗျူးသွားဖြည့်တဲ့အချိန်တော့ကလည်းအင်ယာမီဘာမပါဘူးကိုတယောက်တည်းသွားဖြည့်ခဲ့တာသွားဖြည့်ခဲ့ပြီကိုကကိုပဲပနေကြောင်ရှောက်ပနေကြောင်တက်ပြီးတော့ဒီနေ့ဒီချိန်ကြီးရောက်လာတာဟိုကိုသားသမီးတွေကိုကြတော့ကိုတက်နေတယ်တော့ပန်ပိုးပေးပါလားဒါနဲ့အဲ့လိုမျိုးဟိုအခုရဲ့ဘိုင်းမှာကျွန်တော်လည်းကျွန်တော်အလုပ်ကိစ္စတွေကနည်းနည်းရှုပ်နေအဲသမီးဘက်ကိုတိတ်မက်လဲပြနေတော့မျိုးသမီးနဲ့ပဲတွေ့တာဟုတ်ကဲ့သမီးလေးကညာနေနေဝင်တဲ့ခါကျတော့ခါလေးတွေပို့နေတယ်ပြတ်ကြအောင်သူ့စိတ်ကြွလာသူဒီလောကထဲဝင်ပြမှုဝင်ပြဆိုတော့ကိုကိုတိုင်းကိုမသိသေးပါဘူးမသေးကြသေးပါဘူးသူဖြစ်ချင်တဲ့ပုံမှာမူတည်ပြီးတော့တမီးကနည်းနည်းစိတ်ပြော့တယ်ပြော့တော့ကျွန်တော်တော့မဖြစ်နိုင်ဘူးထင်တယ်ဖြစ်နိုင်ဘူးထင်တယ်ဆိုတော့အောင်မြင်နိုင်တာမအောင်မြင်နိုင်တာကိုပြောတာမဟုတ်ဘူးသူဒီလောကရဲ့အဲအဲ့လိုဟိုပင်မစင်းရဲ့တန်ကို तू တိတ်ခံနိုင်မယ်မထင်ဘူး तू ကအရန်လဲအနေအပြီးအရန်စိတ်ကပြော့တော့အဲ့လိုမျိုးအခုမှဒါတော့မှနောက်ပိုင်းကြောင်းတက်ပါညာနဲ့ဒီတက်ကတူစားတက်တဲ့အချိန်ကျမှတငငချင်းမှာညာအပြင်တငငချင်းကြောင်းကတငငချင်းတွေရလာတော့မှသူနည်းနည်းလေးရဲလာတာအရင်တော့ဆိုအရန်အိမ်ထဲအိမ်မြင်အောင်ထွက်တာမဟုတ်သမီးအရန်ကြောက်တက်တယ်သူမညာတဲလဲသူတိတ်နေတာသူကဒီမညာတဲလဲရှိလားမရှိလားဆိုတော့ငငလေးတွေကချင်းနေပါဆိုတာလည်းမချဘူးအခုမှသူဒီဟာလေးစားလို့တာဆိုတော့သူကသူကဟိုလေချစ်စရာကောင်းလို့သူကသူ friend တွေကသူဟိုဟာနဲ့ Facebook မှာသူလူသိများနေကြပါတော့သူကိုယ်တိုင်ကတော့အဲ့လိုမျိုးအမသိလောက်တာမရှိဘူးသမီးကလေလဲတော့ပြန်သွားတယ်လို့ပြောလိုက်ရတယ်ဒီလိုသမီးကရှင်ကိုနေဖြစ်နေတာပေါ့ဒါကတော့ဖြစ်သေးတယ်သူ့ကိုစောကြီးကရိုက်ဖို့အဲ့လိုနှစ်တိုက်သုံးတိုက်လောက်ရှိရလာပြောတယ်သမီးကိုပေးရပါလားပေးရပါလားဆိုတော့သူကိုယ်တိုင်ကမလုံချင်တာအခုဒါတော့သူဘလို့စိတ်ပါပြီးလှုပ်သွားလဲတော့မသိဘူးပေါ့ဒါနဲ့နောက်ပိုင်းမှာတော့သူစိတ်ကလှုပ်ချင်တယ်ဘာညာဆိုလို့ရှိရင်တော့ခွင့်ပြုပေးပါဦးခွင့်ပြုပေးရမှာပေါ့နော်